ကလေးချီပြီးလမ်းဖြတ်ကူးနေတဲ့အမျိုးသမီးတအူးကိုYBS အမှတ်6ရှင်လိုင်းမှခီးတဲ့တင်ရင်တစီဝင်ရောက်တိုက်မိမှုဧပြီလ10ရက်နေ့မနက်ပိုင်းကဖြစ်ပွားခဲ့ကြောင်းမျက်မြင်တွေ့ရှိသူများထံကနေသိရပါတယ်။ဆန်မိုင်ကုန်းမှတ်တိုင်တဲ့ကြောက်တော်ကြီးမှတ်တိုင်ချာပြည်လမ်းအတိုင်းမောင်းနေလာတဲ့YBS အမှတ်6ရှင်လိုင်းမှခီးတဲ့တင်ရင်တစီဟာတောင်ထိပ်ပန်းပွင့်စားတော့ဆိုင်ရှိအရောက်မှာက
ma ugaung naw se phu tan ya nyet na ne na phu pon tan ya de ya shi bi tadi le me myo twa kha da chaung in sain se yong ji ko tin phu kha ya le lo ti ya ba de phit sin ne pat ta bi myet myin twei shi tu tu u phit de ko chilin u ga akhu lo be pyo ba de ဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးအင်းစိန်မြို့နယ်ရဲစခန်းမှာ YBS အမှတ် 6ခရီးတဲ့တင်ရင်မှာရေမောင်းနယ်ရေနောက်လိုက်တို့မှာထွက်ပြေးသွားခဲ့တာကြောင့်ကားပေါ်မှာပါလာတဲ့ခရီးတွေနဲ့ပဝင်းကျင်ရှိသူတွေကလိုက်လံဖမ်းဆီးခဲ့ရပြီးတော့တာဝန်ရှိသူတွေကဖမ်းဆီးခေါ်ဆောင်သွားခဲ့တယ်လို့လည်းသိရပါတယ်။ဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးအင်းစိန်မြို့နယ်ရဲစခန်းမှာ